အလုံးမေမင်္ဂလာပါအစမဒီနေ့ exercise 1.2 ရဲ့နံပါတ်2လေးကိုဆွေးနွေးပေးကြည့်မယ်။ Okay နံပါတ်2လေးကလည်း compute တဲ့အတွက်ပါတဲ့စစ်မောက်ဒီလိုပုံစံလေးပေးထားတယ်။ Okay ဒါလေးဒီဘာပုံစံလေးပေးထားလဲဆိုတော့ complex number ပုံစံလေးပေးထားတယ်။ complex number ပုံစံလေးပေးထားပြီးဆိုရင်ဆရာမတို့ကရေယိုး traditional မျှောင်းမင်းနဲ့မျှောင်းရတော့မှာပေါ့နော်။ point ဆိုရင်ဆရာမပုံစံလေးနဲ့မျှောင်းလိုက်မှာပေါ့နော်။အခုတော့ complex number ပေးထားပြီးဆိုတော့ဒီထားတဲ့အတိုင်းဒီမှာဆင်မမြောက်ပို့စူးစမ်းလိုက်ပါမယ်။ဒါဆိုရင်ဆင်မတို့ကဒီလိုလေးဝင်မြောက်မှာပေါ့နော်။ဆင်မမြောက်ခိုင်ကြကြ 3+2i နဲ့ 3-2i အပေါင်းတကွဲအနှုတ်တကွဲဖြစ်နေတယ်။အဲ့ဒါဆိုဒီပုံသေးလေးလေးကိုအကုန်လုံးကိုအမှတ်မိစေချင်တယ်။ဆင်မတို့နှစ်ထပ်ကိန်းနှစ်ခုရဲ့ခြားနာခြင်း a²-b² နှစ်ထပ်ကိန်းနှစ်ခုရဲ့ခြားနာခြင်းကိုအမြဲတမ်းဖြန့်နိုင်ဖြန့်နိုင်ပါဆင်မတို့ဘေးရပါရလဲလို့ပြောရင် a plus b တကွင် a minus b တကွင်ရတယ်။ဒါကြောင့်မလို့အပေါင်းတကွင်အနှုတ်တကွင်ကိုတွေ့ရင်ရှေ့ကိန်းနှစ်ထပ်နှုတ်နောက်ကိန်းနှစ်ထပ်လို့ရေးလို့ရပြီးတော့ဇမတို့နှစ်ထပ်ကိန်းနှစ်ခုခြားနာခြင်းကိုတွေ့ရင်အပေါင်းတကွင်အနှုတ်ကွင်ဆိုပြီးဇမတို့ရေးလို့ရတယ်။ရိုးရိုးတနက်ဝင်မြောက်လည်းပဲဒီအဖြေပဲရမှာပဲ။ဒါပေမဲ့ဒီချက်လေးကြီးဇမတို့အလေတန်းစင်နေရရထားပြီးသားပုံတွေကြီးဖြစ်တဲ့တကြောင်မို့ယူတုံးလိုက်ရင်ယာယီပုံမြန်တယ်။ဒါကြောင့်ဟိုဆရာမဒီမှာယူသုံးဖို့စူးစမ်းမယ်။ဆရာမတို့အပေါင်းတကွဲအနှုတ်တကွဲကိုတွေ့ရင်ရှေ့ကိန်းနှစ်ထပ်ဆိုတော့3နှစ်ထပ်၊နောက်ကိန်းနှစ်ထပ်ဆိုတော့ 2i နှစ်ထပ်ခလဲမှာအနှုတ်လေးထားလိုက်မယ်။သူ့ဝင်မမြောက်ပြတော့ဆရာမသူ့ကိုတော့ဝင်မြောက်မယ်။ -5 နဲ့ -1 နဲ့မြောက်တော့ +5 -5 နဲ့ -i နဲ့မြောက်တော့ +5i -7i နဲ့ -1 နဲ့မြောက်တော့ -7i -7i နဲ့ -i နဲ့မြောက်တော့ -7i square ဆိုပြီးတော့ဆရာမကကြည့်လိုက်နေကြည့်လိုက်ပါဦးဒီမှာ 9-4i square ဘာကြောင့်ဖြစ်လဲဆိုရင်ဆရာမရှေ့ကိန်းနှစ်ထပ်အနှုတ်နောက်ကိန်းနှစ်ထပ်ကိုတန်းရှင်းလိုက်တာရှေ့ကိန်းနှစ်ထပ်ဆိုတော့3-3-9တန်းရေးလိုက်တယ်အနှုတ်ပြီးတော့နောက်ကိန်းနှစ်ထပ်က 2i နှစ်ထပ်ဆိုတော့ 4i square ရတယ်ရှေ့ကိန်းနှစ်ထပ်အနှုတ်နောက်ကိန်းနှစ်ထပ်တစ်ခါတည်းရေးလိုက်တယ်ဒါလေးကဆရာမကဝင်မြောက်ပြသွားတယ်ဒါဆိုရင်တော့ရပြီလို့ယူဆတယ်ပေါ့နော်ဒီပုံလေးလေးကိုသိတယ်ဆိုရင်တစ်ဆင့်တသာတာပေါ့ကွာနောက်ချမြောက်ဆရာမလိုတော့ဘူးပေါ့အကယ်၍ဆရာမရေအဲ့ပုံစံမျိုးမမှတ်မိဘူးဆိုရင်လည်းချမြောက်လိုက်ပါဒီဖြေပဲရပါတယ်။ကဲဒါဆိုရင်ဒီညမှာစမတို့ဒီ i square ရဲ့ property ဖြစ်တဲ့ i square equal to minus 1ဆိုတဲ့ property ကိုဒီမှာသုံးမယ်။ဒီမှာသုံးမယ်။ u သုံးမယ်ဆရာမတို့။ကဲ u သုံးလိုက်ရင်ဘာရမလို့သူက minus 4i ကနေ 4i square ကနေ i square က minus 1ဖြစ်တဲ့အတွက်ကြောင့်ဆရာမဒီသူဒီဘာဖြစ်မှာလဲဆိုတော့ plus 4လေးဖြစ်သွားမယ်။သူက5က5 5i နဲ့ minus 7 i နဲ့ရှင်တော့ minus 2i -7i² ကနေ +7 ဖြစ်သွားတယ်။ဘာကြောင့်ဖြစ်သွားလဲ?မင်းတို့ဒီရဲ့ i² က -1 လို့ရှေ့က minus နဲ့ကြည်သွားပြီးတော့ plus ဖြစ်သွားတယ်။ဒါဆိုရင်6နဲ့4နဲ့ပေါင်းတော့13သူ့မှာ real number ပဲရှိတယ်။နောက်ကကောင်ကရော9နဲ့9နဲ့ပေါင်းရင်12အနှုတ် 2i ဆိုပြီးတော့သူကတော့ real number ကို imaginary number ကိုရှိတယ်။ဆင်မတို့ဒီ complex number နှစ်ခုကိုပေါင်းတဲ့အခါမှာ real part အချင်းချင်းပဲပေါင်းတယ် imaginary part အချင်းချင်းပဲပေါင်းတယ်။ real part ဆိုတော့13နဲ့12နဲ့ပေါင်းတော့25 imaginary part ကတော့ရှေ့ကောင်မှမရှိဘူးဆိုတော့နောက်ကောင်ပဲခြာရင်လိုက်တော့ကျမတို့ -2i ပေါ့25နှုတ် 2i ဒါလေးဒီ complex number ပုံစံလေးနဲ့ထွက်လာပါလေဒီမှာရက်လိုက်လေရပါလေအကိညာဆရာမကြီးထွက်လာတဲ့အဖြေကိုကျမတို့တမတ်တမ်းမှာများပေါ့နော်ထွက်လာတဲ့အဖြေက number ပုံစံမဟုတ်ပဲ point ပုံစံဆိုရောဒီလိုပြောင်းတတ်ပါလေ25, -2ဖိုင်ဆိုရင်ကျမတို့ i လေးကိုဖြုတ်လိုက်တာပေါ့เนาะလူမျိုးတည်ရေဩဒီရှိရကောင်ဒီ real number နောက်ကောင်ဒီ imaginary number ဆိုတာကျမတို့တန်းတည်ပြီးသားဒါလေးကိုရမယ်လို့ယူဆတယ်ကဲဆက်သွားမယ် b b မှာလည်းပဲကျမတို့ဒါလေးကအပေါင်းတကွင်းနှုတ်တကွင်းနဲ့တည်ရလို့ဆိုရင်တန်းရလို့ရတယ်မတည်ဘူးဆိုလဲကျမတို့ခုနကလည်းပေါ့เนาะဝင်မြောက်တဲ့နည်းနဲ့လည်းတွားကြည့်အောင်တစ်ခေါက်တော့ကဲဒါဆိုရင်ကျမတို့ဝင်မြောက်မယ် -1 နဲ့1နဲ့မြောက်တော့ -1-1နဲ့ -i နဲ့မြောက်တော့ -+i ဒါလေးက1နဲ့ i နဲ့မြောက်တော့ +i i နဲ့ -i နဲ့မြောက်တော့ -i square နောက်ကကောင်းတော့ဘယ်သူမှမြောက်ဆရာမလို့ဒီတိုင်းပြန်ရေးနိုင်တယ်ဒီမှာတော့ -1 i+i + i- i square ကဲဒါဆိုရင်ဆင်မတို့ထုံးစံအတိုင်းလေးပဲမလုပ်ကြပါတော့ i square ရဲ့ property လေးကိုယူသုံးမယ်လို့ဆင်မတို့ဒီနာလေးမှာအမြဲတမ်းပြောပါတယ်မမေ့စေပါတော့ကျမတို့ဒီဟောဒီမှာဘာလေးကိုယူသုံးမလဲလို့ပြောရင် i square ရဲ့ property ဖြစ်တဲ့ -1 လေးကိုယူသုံးလိုက်မယ်။ကဲယူသုံးလိုက်တော့ကျမတို့အဖြေဘယ်လောက်ရမလဲ။ကျမတို့
နာလေးတော့ဒီမှာဆီမကမောက်စ်လေးပြောက်သွားလို့ကဲဒါဆိုရင်ဆီမကဒီမှာသူ့ရဲ့ property ကိုယူသုံးလိုက်မယ် minus 1 minus 1 i နဲ့ i နဲ့ပေါင်းတော့ 2i i square minus 1လို့ရှိရ minus နဲ့ဆိုတော့ဆီမတို့ plus ဖြစ်သွားမယ်ဒါဆိုရင်ဆီမဒီကြည့်လိုက်ပါဦး minus 1 plus 2i ဒါတော့ plus 1ဖြစ်သွားပြီဒီနောက်ကောင်တော့ဘာမှမရှိဘူးဆိုတော့ဒီတိုင်းပဲနေပေါ့ဩဘာသူကြည့်ွားလဲလို့မြင်ရင်ဟောဒီမှာ minus 1နဲ့ plus 1နဲ့ကြည့်တော့ရှေ့မှာ 2i နဲ့ကျန်နေတယ်ကဲဒါဆိုရင်ရှေ့မှာ 2i နဲ့ပဲရေးလိုက်ပြီးတော့နောက်မှာက2 plus 3i ပေါင်းတဲ့အခါမှာ real part ချင်းချင်း imaginary part ချင်းချင်းပေါင်းတော့ရှေ့မှာ real part မရှိတော့မပေါင်းဘူးပေါ့2ပဲရေးလိုက်မယ် imaginary part ကတော့ပေါင်းလိုက်တော့ 5i complex number ပုံစံနဲ့ထုတ်လိုက်လည်းပဲရတယ်ဆီယမရေ point ပုံစံလေးနဲ့ထုတ်ပေးပါဆိုရင်လည်းဘင်းတို့က2 comma 5ဆိုပြီးတော့ထုတ်တတ်ပါတယ်ဒါလေးကဆီယမအပူထုတ်ပေးထားတာပေါ့နော်ကဲဒါဆိုရင်ဆီယမတို့လေးဖို့ရှိတယ်ဆိုတော့တော့ကြည့်ရအောင်โอเคที่บอก1 plus i เนี่ย1 minus i เสมาคุณน่ะเลยมีโนตินาได้อปองตะกวยนอกตะกวยဆိုရင် shake in a tap ดิ2ทับဆိုတော့1นอกกิน2ทับဆိုတော့ i square ခလေးမှာအနှုတ်လေးဟုတ်တယ်เนาะဆီမတို့ shake in a tap အနှုတ်နောက်กิน2ทับဆိုတော့ဆီယမက shake in a tap က1အနှုတ်နောက်กิน2ทับက i square ဒီတိုင်းကြီးနိုင်မယ်ရှေ့အကောင်နောက်အကောင်တော့ဝင်ပြောင်းလိုက်မယ် minus 2နဲ့ minus 2နဲ့ညောက်တော့ plus 4 minus 2 i နဲ့ညောက်တော့ minus 2i သူကလည်း minus 2i သူကတော့ i square โอเคရေးကြည့်လိုက်မယ်ကြည့်လိုက်အော်သူကတော့ shake in the tap 1အနှုတ်နောက်ကိန်းတစ်ထပ်က i square သူကဒီမှာဆီမကုနာမင်းတို့မြောက်ပေးထားတာဒါလေးကို minus 2 plus i နဲ့ minus 2 plus i နှစ်ကွဲဆိုတော့ shake in the tap shake in နဲ့နောက်ကိန်းမြောက်ခြင်းနဲ့စာနောက်ကိန်းတစ်ထပ်ဆိုပြီးတော့မြောက်လဲပဲရတယ်ဆီယမနဲ့တွက်နေချင်းတူစရာမလိုပါဘူးမင်းတို့ကိုရတဲ့ဒီနဲ့စိတ်ကြိုက်မြောက်ခွင့်ရှိပါတယ်ဆီယမလည်းဒီမှာအစင်ပြေလို့မြောက်တယ်ဆီယမကတော့ပုံမင်းကြီးရဲ့လွတ်ရပြီသားဆိုဆိုရှေ့ကောင်လည်းရှေ့ကိန်းနှစ်ထပ်အနှုတ်နောက်ကိန်းနှစ်ထပ်နဲ့ဆီယမမြောက်လိုက်တယ်နောက်အကောင်ဆိုလည်းဩော်ဒါတကွင်းလုံးနှစ်ထပ်ဆိုတော့ရှေ့ကိန်းနှစ်ထပ်ရှေ့ကိန်းနဲ့နောက်ကိန်းမြောက်ခြင်းနဲ့စာနောက်ကိန်းနှစ်ထပ်နဲ့ဆီယမမြောက်လိုက်တယ်โอเคဘယ်လိုမြောက်မြောက်နောက်ဆုံးဖြစ်ကိုရဖို့ရေးကြည့်ရယ် property သုံးပြီး i square equal to minus 1 property ကိုသုံးမယ် i square equal to minus 1 property ကိုသုံးမယ်ဒါဆိုတော့သူက1 plus 1ဖြစ်သွားမယ်သူက4 minus 4i minus 1ဖြစ်သွားမယ် property သုံးလိုက်တော့1 plus 1က2ရပြီးတော့သူကကျတော့3 minus 4i ရမယ်ထုံးစံတိုင်းမှာ real part ချင်းချင်း imaginary part ချင်းချင်းပေါင်းမယ်လို့ပြောတယ်ဒါဆိုရင်2က3နဲ့ပေါင်းလိုက်တော့5 imaginary part ကတော့ဘယ်လိုမျိုးပေါင်းရမှာရှိတော့ minus 4i 5 minus 4i point ပုံစံရေးလိုက်ရင်5 comma minus 4ပြီးသွားပြီ okay the last one number d ရှေ့ကောင်ကဘာတလုံးမမြောက်ဆရာမလို့တော့မမြောက်ဘူးနောက်ကောင်ရတော့ဝင်မြောက်ပြီးมาရမှာဒါဆိုရင်ဆရာမတို့93အနှုတ်21 93 21i အပေါင်းသူကကျတော့ plus 3i သူကကျတော့ minus 3i square ဆီမတို့ဝင်ရောက်လိုက်တယ်ပြီးတော့ရဲ့ property လေးသုံးမယ်ဆီမတို့ i square နေရာမှာဗာလေးသုံးလို့ဆိုတော့ဆီမတို့ minus 1ဆိုတော့ property လေးသုံးမယ်ရှေ့အတွဲလေးကတော့ဒီတိုင်းပဲနေပါဦး3 plus 2i minus 21 21နဲ့3နဲ့ပေါင်းတော့ 24i သူက minus 3i square နဲ့ plus 3ဖြစ်သွားရှာတယ် property ထည့်လိုက်တော့ရှေ့အကောင်ကတော့ဒီတိုင်းနေအောင်နောက်အကောင်ကရင်ရှင်းမယ်အနှုတ်21နဲ့သုံးလဲဆိုတော့အနှုတ် 18 24i real part ချင်းချင်းပေါင်းတော့အနှုတ် 15 imaginary part ချင်းချင်းပေါင်းတော့ 26i သူကိုဆီယမတို့ point ပုံစံလေးနဲ့နောက်ဆုံးဖြည့်ထုတ်ပေးခြင်းနဲ့ထုတ်ပေးလို့ရတယ်ဆိုတော့ထုတ်ပေးလိုက်မယ်ဒါဆိုရင်ဆီယမတို့ဖြည့်သည် minus 50.26 ပေါ့ပြီးသွားပြီဒါဆိုရင်နံပါတ်နဲ့လည်းရလောက်ပြီလို့ယူဆလိုက်ပါပြီအလုံးကိုကျေးဇူးတင်ပါတယ်